င်္ဂလာမနက်ခင်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလားဗီရာညင်ကြမိုးစီဌာနမှာ2024ခုနှစ်မေလ1ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အနှိမ်ဆောင်အုပ်ချုပ်ချိန်များကတော့နေပြည်တော်မှာ28ဒီဂရီဆက်စီရဲ့82ဒီဂရီဖာရီဟိုက်၊ရန်ကုန်မြို့မှာ26ဒီဂရီဆက်စီရဲ့89ဒီဂရီဖာရီဟိုက်နဲ့မန္တလေးမြို့မှာ32ဒီဂရီဆက်စီရဲ့90ဒီဂရီဖာရီဟိုက်တို့ဖြစ်ကြပါရယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုးရမဖက်ရရှိတဲ့ပုံအရကပ်လီပင်လယ်ပြင်တောင်ပိုင်းနဲ့မင်္ဂလာပင်လောတောင်ပိုင်းတို့မှာတည်ရင်တင်တင်မှတိမ်ထွက်ထက်နေပြီးကပ်လီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်မင်္ဂလာပင်လောတို့မှာတည်ရင်နှင်းငယ်ဖြစ်ထွန်းနေပါရယ်။မြန်မာနိုင်ငံဘုံမှာကတော့မြန်မာနိုင်ငံအထက်ပိုင်းဒေသတွေမှာတည်ရင်တင်တင်မှတိမ်ထွက်ထက်နေပြီးကျန်ဒေသတွေမှာတည်ရင်နှင်းငယ်ဖြစ်ထွန်းနေပါရယ်။ပင်ကလားပင်လောအချိန်ဒီမှာကပ်လီပင်လယ်ပြင်တောင်ပိုင်းနဲ့ပင်ကလားပင်လောတောင်ပိုင်းတို့မှာတရင်တင်တမတိန်ထွထနေပြီကပ်လီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်ပင်ကလားပင်လောတို့မှာတရင်နှင်းငယ်ဖြစ်ထွနေပါတယ်မြမပင်လယ်ပြင်မှာလှိုင်းရင်တင်တင်ရှိပါမယ်လှိုင်းရင်မြင်မှာမြမအကံရတဲ့တခြားနိုင်ကမ်းလွန်ပင်လယ်ပြင်တို့မှာ6ပင်မှ10ပင်ခန့်ရှိနိုင်ပါတယ်ဒီကနေ့ညနေအထိခမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်မှာနေရာကျကျနဲ့စကိုင်းတိုင်းဒေသချင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာကွက်ကြားမိုးထချုံရောက်ပြီးမကွေတိုင်းဒေသကြီးရခိုင်ပြည်နယ်နေပြည်တော်ပဲခူးတိုင်းဒေသကြီးအေရရီတိုင်းဒေသကြီးရခိုင်တိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတင်ရတဲ့အင်းဖြစ်ထွန်းပါမယ်နေပြည်တော်နဲ့အနီးတဝိုင်းတွင်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတင်ရတဲ့အင်းဖြစ်ထွန်းပါမယ်အမြင့်ဆုံးအပူချိန်မှာ27ဒီဂရီဆက်စီရဲ့106ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတဝိုင်းတွင်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတင်ရင်တင်တင်ဖြစ်ထွန်းပါမယ်။အမြင့်ဆုံးအပူချိန်မှာ20ဒီဂရီဆက်စီရဲ့104ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတဝိုင်းတွင်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတင်ရင်တင်တင်ဖြစ်ထွန်းပါမယ်။အမြင့်ဆုံးအပူချိန်မှာ54ဒီဂရီဆက်စီရဲ့117ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးအထက်ပိုင်းတို့မှာနေရာစိတ်စိတ်နဲ့နေပြည်တော်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးအေရရီတိုင်းဒေသကြီးရခိုင်တိုင်းဒေသကြီးရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကကြားမှနေရာကျကျမိုးထချုံရနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြချမ်းမှချမ်းသာကြပါစေရှင်